โอเคว่าอารมณ์เองมิงลาบาชินเนี่ยตัวฮาลีโตดีกล้องเราเนี่ยปอนน้อยใช่มั้ยเนี่ยตัวแอคชั่นเนี่ยกั่นเนี่ยจ๋าเลยมั้ยเนี่ยตัวตะยกส่องเดียวဖြစ်တယ်เนี่ยตัวอัตมงวนจองอย่างเนี่ยตัวปုံสันอ่ะดิมินทมี่เนี่ยไม่ดูตะยกส่องเนี่ยแหละไม่ดูเนี่ยตัวไลฟ์โกเปียวๆชินๆနေတယ်โหยีจาชินยีจางูจาชินงูเลยစစ်စစ်ဆွေးဆိုးလိုက်တယ်မြတ်သူကအဲ့လိုမျိုးနေတယ်ပေါ့ပေါ့ပါပါဖြစ်အောင်နေတာပေါ့နော်ဆိုတော့မြတ်သူကိုကြည့်ရင်တော့မင်းသမီးနဲ့မတူလာဘူးရှင့်မင်းသမီးတယောက်နေတဲ့ပုံစံမျိုးတော့မဖြစ်နိုင်ဘူးထင်တယ်ဒါပေမဲ့သူအဲ့ live ကိုပြောတယ်မြတ်သူကအလုံးလုံးဆရာရှိအလုံးလုံးမယ်ပြီးတော့မိဘကိုအချိန်ပေးဆိုမိဘကိုအချိန်ပေးမယ်အဲ့ပြီးတော့ကိုယ့်ပတ်ဝန်းကျင်လေးကိုကိုယ့်ပတ်ဝန်းကျင်လေးကိုအချိန်ပေးမယ်ချစ်သူကြီးစားကိုချစ်တာချစ်တာတပိုင်းပေါ့ဆိုမြတ်သူခန္ဓာလေးတွေခွဲထားရှင့်ဆိုအဲ့ချိန်မှာဟိုချစ်တို့လည်းအားလုံးလည်းလုပ်ငန်းကမှလုပ်နေရတဲ့သူတွေကြီးပဲအလုပ်တွေအများများလို့ငါဘယ်မှမရောက်ဘူးမဖြစ်တဲ့ဘူးအလုပ်တွေများလို့ငါအဖေတို့ဂိမ်းဆိုင်နိုင်မဖြစ်တဲ့ဘူးဟုတ်ကဲ့အချိန်တစ်ခုစီမှာခန္ဓာတစ်ခုစီခွဲထားရတော့အရန်အဆင်ပြေတယ်ဆိုတော့အလုပ်ကတော့အလုပ်မှန်တယ်လုပ်နေရမယ်အလုပ်လုပ်နိုင်မှာဒီရရတဲ့ဝင်ငွေနဲ့ကိုလှုပ်ချင်တဲ့အရာတွေကိုပံ့ပိုးချင်တာတွေကိုပြုစုချင်တာတွေကိုလုပ်ပြီးလို့ရမှာပေါ့နော်ဆိုတော့အလုပ်ကိုတံမိုးထားရင်းနဲ့ကိုရဲ့မိသားစုကိုလည်းမမေ့ပါနဲ့အဲ့လိုပဲကိုချစ်ရသူလည်းမမေ့ပါနဲ့ပေါ့နော်အဲ့လိုမျိုးအမြဲတူခန္ဓာလေးတွေခွဲထားစေချင်တာရှင်အားလုံးက24နာရီမှာအကုန်လုံးတော်တော်များများ72နာရီကအကုန်လုံးလုပ်နေကြတယ်အော်လုံးမရှိတော့မှဖိတ်တော့တုံးပြီးလုံးလုံးနေကြ။ဟုတ်ကဲ့ဆိုတော့အားကြတော့လေဆိုတော့အဲ့ live ကိုတော့ကိုယ့်ရဲ့လုပ်ငန်းခွင်နဲ့ပတ်သက်ပြီးကိုယ့်ရဲ့ live ကိုအပြည့်စုံမခံပါနဲ့အပြောက်ဆုံးမခံပါနဲ့အားလုံးကလှုပ်ရှားယုံကန်နေရတယ်ကိုမထွေထူပြီးခက်ခဲနေတာမဟုတ်ဘူးကိုမထွေထူပြီးအချိန်ကြီးမရှိတာမဟုတ်ဘူးလူတိုင်းတော်တော်များများအလုပ်ရှိတဲ့သူတွေအကုန်လုံးတော်တော်များအယမ်းကြက်တယ်အချိန်တအားကြက်တယ်ပေါ့နော်ဆိုတော့ပြောချင်တာအလုပ်လုပ်လို့ပြီးကိုယ့်ရဲ့ဘဝကိုမမေ့ပါနဲ့ကိုယ့်ရဲ့ life အစစ်မှန်ကိုဆောက်ရှောက်ရမယ့်သူတွေကိုချစ်ရမယ့်သူတွေမမေ့ပါနဲ့အဲ့လိုလေခွင့်ချက်ဆိတ်ပြပြီးသုံးစီချင်တဲ့မိသားစုကိုလည်းအချိန်ပေးပါကိုကုတ်ကူလည်းကိုအချိန်ပေးပါပေါ့နော်ဟိုတစ်ခါကျငါတော့မျိုးသားအတွက်အချိန်နေပေးလိုက်မယ်ခသားတွေအတွက်အချိန်ပေးလိုက်တမချင်မဟုတ်ဘူးကိုယ့်အတွက်ကိုလည်းအချိန်ယူရမယ်ကိုကျမ်းမပျော်ရွှင်မှုလှပဖို့လည်းကိုနေရမယ်ဘာလို့လဲကိုကိုကျမ်းမပျော်ရွှင်မှာကို confidence ရှိမှာကိုယုံကြည်မှုရှိနေမှာကိုကပျော်ရွှင်နေမှာကိုပျော်ရွှင်မှာကိုသူများကိုပျော်ရွှင်အောင်လုပ်ပေးလို့ရမယ်ဟုတ်ကဲ့ရှင့်ဟုတ်ကဲ့အဲ့လို live မှာပဲနေကြရအောင်လို့ပြောချင်ပါတယ်